ဟုတ်ကဲ့ဟုတ်ဒါနဲ့ဟိုကပ္ပယာကြီးရောနေကောင်းရဲ့လားကောင်းပါလေခင်ဦးရဲ့ခင်ဦးရဲ့ကိုကိုကကဘယ်ပြောက်လဲကိုကြီးလားကိုကြီးကအလုပ်သွားတယ်ကိုဘူးသူရဲ့ဟိုသူသွားလို့ရှိရင်လည်းငါရဲ့တစ်ဖက်ကြားတတ်တယ်ဘာလို့လုံးမှလည်းမသိပါဘူးကိုဘူးသူရဲ့ဟာခင်ဦးရဲ့မိသားစုဘဝအရန်ပြောစရာကောင်းပါလေခင်ကျွန်တော်ဘဝတော့အရန်ဆိုးလွန်ပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်မိဘမယ်လေခင်ပြီးတော့ဖုန်းကြောင်းမှလည်းကတ်နေရတယ်အဲ့လိုလည်းမပြောပါနဲ့ကိုဘူးသူရဲ့ကိုဘူးသူရဲ့ဘဝလေနေစဉ်တဲ့အမြကုသကောင်းမှုတွေနဲ့ဖြစ်တန်းနေတာကဲဟိုခင်ဦးစကားကောင်းနေရနေပဲဆရာတော်ဖေကစွန်းစားနောက်ကျနေဦးမယ်သွားတော့နောက်ကိုဟာဟုတ်ပါကဲကဲကျွန်တော်သွားတော့ဘာမေးဖို့လဲဒီမှာလေမေးလေကိုကြီးအပြင်ထွက်ထွက်သွားလို့ရှင်လေဟိုအကြာကြီးထွက်ထွက်သွားတယ်အဲ့ဒါဟိုဘယ်ဟူသားကြီးဘာကြီးလုပ်နေလဲဟာဒီမှာလေးတည်ကျင်တယ်ဆိုတော့လေကိုကြီးဖြေပါမယ်ဒါခုတော့မဟုတ်သေးဘူးအချိန်တန်တော့လေဒီမှာလေးတည်လာပါဒါနဲ့ဒီမှာလေးကိုကြီးပြောအောင်မယ်ကိုကြီးမရှိတဲ့အခိုက်အတန့်ပါဒီမှာလေးတိုင်းပညာရည်ရောလေးကျင်နေလားဒီမှာလေးဟိုမလေးကျင်ဖြစ်ပါဘူးအခုကိုကြီးရောက်လာပြီဆိုတော့นี่อะไรจริงมาเนี่ยก้าวมาจริงมาเลยก้าวมาเลยอ๋อกุยญาตินี่อกุนี่อเพียงขนาดตัวจริงโอ้ยตั๋วมาเลยตั๋วThank you.
မကဲဘာလို့မပြင်မဲ့မှာလဲကိုဖိုးသူရဲ့ဒီလောက်လုပ်တယ်အများကြီးလုပ်နေတာဒီမှာကိုဖိုးသူရဲ့ရေခတ်လာတယ်ဒီလေးတောက်လိုက်အောင်နော်ကျေးဇူးပါဘုရားဟေးဟေးကျောင်းနဲ့အဲ့လိုလေးအချင်းအားပုံမင်းရောအားအားရောမတိုက်ဘူးလေအားဟဲ့ဟဲ့မင်းတို့အဲ့လိုတရောင်းနဲ့တရောင်းချင်းတာနေကြတာမင်းတို့ဆင်းရတိတိရောက်ပါဟုတ်လေပြောပြောဟေးပေါ့လားဟာဘာရောက်ပြောနေလဲကွာကင်းဦးအားနာဆိုင်ကွာမကင်းပေါ့လားအစားကျွန်တော်တောင်းပါမယ်ဟောရပါတယ်ကိုကိုကြီးဟိုကင်းဦးလေအလုပ်လေးလုပ်ဆရာရှိဘူးပါလာရအောင်နော်ဟုတ်ပါပြီကျေးဇူးပါပြပေါ်ကင်းဦးစိတ်ဆိုးကြီးထွက်တော်ပြီကွာဘယ်ပါရောက်ပြောနေဟာစိတ်ဆိုးတယ်လားပြောနေမင်းမျက်နှာလည်းပြောသူ့မျက်နှာလည်းပြောငါထွေးလိုက်ပါလေပြပေါ်မင်းကင်းဦးကမဘလို့စိတ်ထားရှိရဆိုတာငါ့ကိုပြောတာဒီလောကကြီးမှာလက်နှင်းခွက်ဆေးရအချစ်ဆိုတာလေနောင်လေးကြံ့ကြံ့မကောင်းမင်းရင်ထဲမှာရှိတဲ့အတိုင်းဖွင့်ပေါ်လိုက်ကောင်းပါလေဟာပေါ်လာငါလိုဘုန်းကြီးရောင်းတာကိုကင်းဦးကလက်ခံပါသူစိတ်ငါဆယ်ဝီးပါလူလူတယောက်ကအဖြူတယောက်ကိုချစ်စကားပြောခုံကသနာမပြောပါဘူးဒီခင်ဦးကလည်းမင်းပေါ်တန်အောင်နေရှိရတယ်မင်းနဲ့ဆိုရင်သူ့ကိုလည်းသဘောတူမှာပါအေးပါပါမင်းပြောသလိုခင်ဦးကိုပြောဖို့အတွက်ငါအားပေးလိုက်ပါဦအတူရသားနေတာလို့ဆိုရစီဒီဖက်စစ်တွေတို့ရတဲ့ကိုဝင်ကလေးရအာလုံးဒုက္ခရောက်နေကြတယ်ဟုတ်တယ်ကဗျာကျုပ်လည်းဖက်စစ်ကောင်တွေအယံမောင်းတာကျုပ်တို့တို့မျိုးသားလုံးကိုဒီကောင်တွေကနှီးမျိုးယုံစုံနဲ့နှိမ့်မှန်နှိမ့်ဆက်နေတာကျုပ်ဒီကောင်တွေကိုတပည့်တလန်အကဲဆန်းပြလိုက်ခြင်းနဲ့ကပ်ပြရည်လူလေးစိတ်ကိုလျှော့သားမှာကွာအချိန်မတန်သေးပါဘူးတနေ့နေ့အချိန်ချင်းပါလူလေးဖြစ်ချင်တဲ့အချိန်ကိုရောက်လာမှာဟုတ်ပါကပြီဖတ်စေဖတ်စေတနေ့နေ့အချိန်ချင်းပါဒီဖတ်စစ်ဆိုတဲ့စနစ်ဆိုးကြီးကတို့ကဘာမြေဘဝကနေပျောက်သွားမှာပါမိဗုဒ္ဓံတရဏံကိသာမိဒုတိယမိဓမ္မံတရဏံကိသာမိဒုတိယမိလံကံတရဏံကိသာမိတတိယမိဗုဒ္ဓံတရဏံကိသာမိတတိယမိဓမ္မံတရဏံကိသာမိတတိယံပိသံကံတရဏံကိသာမိဂျပန်ခဲ့မလဲကိုကိုကိုတရဏဂုံတင်လာတာပဲကောင်းပါတယ်ရှိလို့လေ။အာကိစားမှမရှိပါဘူး။အเจ้าမဝေယဝဲစားအလုပ်တွေအားလုံးပြီးသွားပါပြီ။ကပ္ပယာကြီးကျုပ်ကဘာများခိုင်းစားရှိသေးလဲ။ဘာမှခိုင်းစရာမရှိတော့ပါဘူး။အားလုံးပြည့်စုံပါလား။ဟာ။အခိုင်လေးတော့မတော့တော့ပါကပ္ပယာကြီး။ကျုပ်ကိုလေရော်တဲ့လူကြီးကအလုပ်ခေါ်ခိုင်းတာလို့ကျုပ်သွားလိုက်ပါဦး။
ကောင်းပါပြီ။ဒါနဲ့လူတွေရွာထဲမှာဂျပန်တွေရောက်နေတယ်နော်။အတော်လာအနေတိုင်းစိတ်ကြီး။စိတ်ချပါကလေး။ကျွတ်တော်လေးပါ။ ကြည့်လာတာလို့ပဲအမျိုးရွတ်တစ္ဆပောက်ဖက်စစ်နောက်လိုက်ခွေးနေကြောင်းကျုပ်တို့မြန်မာတို့မျိုးသားတော်ဒုက္ခရောက်တော့မှာဒီကောင်တို့ကြုံမကြေဘူးကပ်ပြရကြီးလူလေးရွာထဲမှာဂျပန်နေနဲ့တွေ့ခဲ့ပြီလားကပ်ပြရကြီးရဲ့ကျုပ်ရှိမှာဗျာကျုပ်တို့ရွာသားတယောက်အမျိုးမျိုးညှင်းမှန်နှိပ်စက်နေတာနေရစရာတော့မကောင်းဘူးစိတ်လိုက်မှန်ပါမလုပ်ပါနဲ့လူလေးရလူလေးရဒီအချိန်မှာစိတ်လိုက်မှန်ပါလုပ်
ဘယ်လိုပဲဖြစ်ဖြစ်ကပ်ပြရည်ဒီမိစ္ဆာကောင်တွေအယားကိုရှုပ်မှာလားအပြစ်မရှိတဲ့လူအပြစ်လို့ပြီးတော့အမျိုးမျိုးညှဉ်းပန်းနှိပ်စက်နေတာကျုပ်တို့သိမခံနိုင်တော့ဘူးလားလူကလေးမှဖို့တို့ကပ်ပြရည်ပြောတဲ့စကားကိုအလေးနဲ့နားထောင်စမ်းပါအခုချိန်ကဖက်စစ်ဂျပန်နေပါလူအင်အားရောလက်နက်အင်အားရောများတယ်ပေါ့အချိန်မတန်သေးခင်စိတ်ကိုချော့လိုက်ပါပါနော်စိတ်ကိုချော့လိုက်ပါပါကောင်းပါပြီကပ္ပိယကောင်းပါပြီကပ္ပိယကြီးပါလုံးစားရှေ့တော့လို့တော့ဟုတ်ကဲ့ပါလို့Thank you.
ကျွန်တော်ရောခဏလောက်ပြန်ကြည့်လေ။အေးမင်းပြန်ရင်လည်းပြန်လေ။ဟုတ်ကဲ့။ကျွန်တော်မတင်းတော့ခွင့်ရအောင်။ဒါပြီးအကြောင်းကြားလိုက်ပြီ။ဟုတ်ကဲ့။ကျေးဇူးပါပဲ။ရော誰が帰りで、ガーリーを吠そう、なべわ。ဘာလို့လောက်ကြားရောက်နေလဲကိုလူမျိုးမကာဝယ်မဆောက်ရှောက်မင်းတို့ကတော်တော်ရှုံးမှကျင်းတဲ့စိတ်ကြီးရှိရမဟုတ်လားဟဲ့မကြုံတာမရှာချီလိုက်မင်းကဘာကောင်းလို့ဒီစကားကြီးလာပြောနေတာဟေးမင်းအတန်နဲ့ခံတော့အိုးစားမကွဲခြင်းဘူးဆိုရင်တော့မင်းပြောတဲ့စကားကြီးမင်းပြစတဲ့ပြန်ထည့်မင်းတင်ရသွားလိုက်တော့ဟဲ့ထွက်သွားခြင်းမှာတော့စော်ရက်ဒီနေအောင်မလာအောင်မရငားလေငားလူမျိုးတွေမချတော့ခေါက်သွားတယ်လေ။ဘာလို့ရွာပဲလာမှာလဲ။ဘုပ္ပနာရွာလေးပါကို။ဟိုဒါဆိုလို့ရှင်လေအခုအဲ့ရွာလေးပေါ့ဘာလဲ
ူကမရဲ့အရှက်နဲ့တိတ်ခါကိုကာကွယ်ပေးတဲ့သူပါညီမရဲ့ဟုတ်ပါရဲ့ဒီကညီမကိုတောထဲမှာလူတစုကစော်ကားကိုကြံစည်နေတဲ့ချိန်မှာကိုရောက်ရှိသွားတယ်ခဲ့တယ်လားသူချောင်းတာလေဒါကြောင့်မအိမ်လိုက်ဖို့လေကျူးတင်လိုက်တာကိုရဲ့ညီမတို့မြန်မာနိုင်ငံတော်ကြီးမှလေအကိုတို့လိုလူမျိုးတွေပြည်ုံနဲ့သူရဲ့ကောင်းတဲ့လူမျိုးတွေရှိနေလို့ညီမတို့မြန်မာနိုင်ငံတော်ကြီးအေးချမ်းနေတာဒီငယ်ချက်အစိုးရကောင်းပြီလေမကြခင်ညီမတို့မြန်မာနိုင်ငံတော်ကြီးရနေထွက်ခွာသွားတော့မှာပါတိတ်မှန်တဲ့စကားပဲညီမဒီမျိုးရောက်ကောင်းတဲ့ကိုတို့မြေပေါ်ကနေတိတ်မကြဘူးသူတို့နိုင်ငံတော်ထုတ်ဆိုပြန်သွားအောင်ကိုလိုလိုဆိုတော့ကိုမလုပ်ရလေးရှိသေးတော့ကိုခွပြုတ်ဒီပုံစံတိုင်းဆိုရင်တော့ရှေ့လျှောက်ဖိုးထုတ်တော့မလုပ်ဘူးဖို့သူကလူတိုင်းကိုကြောက်တော့ရခိုင်တို့အဖွဲ့ကအဲ့ဒါကိုအခွင့်ကောင်းယူပြီးတော့တတ်တတ်ပိုးကြတာအကိုကြီးရုံနိုင်ငံကြီးတပါးသူလက်အောင်ကြားရောက်နေတဲ့အခြေပါဒီကောင်လေးအခုလိုဖို့သူကိုနိုင်ချင်းပိုးကြတာလုံးဝမတရားရခိုင်တို့အဖွဲ့တကယ်တော့ရွာမှာစံကုန်မြေလေးကုန်နေနေမှာလေအဲ့ထားလိုက်ပါတော့ကိုကြီးရအခုကိုကြီးလည်းခီးပန်းလာပြီဆိုတော့ကိုကြီးတို့သမင်းမွေးတောက်ပြစ်လိုက်ဦးကနော်ကောင်းပါရဲ့ရမင်္ဂလန္တရာသာဤစေဝိရုတ္တေဝသာဒုက္ခနန္ဒာမိကသံဒီအရတုသုသမေတနေဒီတံေဝဒေနသဗ္ဗဝါဟိညာတနာသဗ္ဗလောကဤသက်သာယမနာမနာမဒီလိုမျိုးတိုင်းလည်းမယံပါဘူးဒီလိုမျိုးဖြစ်တာကလည်းအနာထားပြီးတက်တာပါဟုတ်ပြီကျို့ခေါ်လဲဆိုတော့ဗာမြခိုင်းဆိုင်ရှိလို့လဲခိုင်းเสียရမရှိပါဘူးကိုယ်ပြောเสียရလည်းရှိပါပါဗာမြနဲ့ကပြည့်ရည်ပြောပါသူတွေဒူးဒူးတော့ရှိပါဘူးကပြည့်ရည်တင်ပြီးသားလေတိုင်းပညာပြန်လေလေ့ကျင့်ဖို့တတိပေးကျင်တာပါဘာအကြောင်းကိစ္စတွေများပေါ်လာလို့လဲကပြည့်ရည်ဒီနေ့ကြတော့လူကြီးသိပါပါစိတ်ချပါကပြည့်ရည်ကပြည့်ရည်တင်ကြပြီးဖြစ်တဲ့ကုခန်ပညာတွေကိုကျုပ်ပြန်ပြီးလေ့ကျင့်ပါမယ်ကပြည့်ကျုပ်သုံးကြပါ
ပါပါဖတ်စစ်ဂျပန်ရဲ့လက်အောက်ရရဆက်ဆက်အတက်ခံရတယ်အဲ့ဒီသွေးကြီးအတွက်ရတိုင်းသူပြည်သားတွေရဲ့အတက်အန္တရာယ်မှန်တယ်များဘူးလူလေးတက်ထားတယ်တိုင်းပညာနဲ့လေကာကိုရလိမ့်မယ်စစ်ချပါကပ်ပြရတယ်ကျုပ်တက်မြောက်ထားတဲ့တိုင်းပညာ တိုင်းပြည်နဲ့လူမျိုးအတွက်ပဲဖြစ်ရမယ်လို့ကပ္ပယာကြီးကျုပ်ကတိပေးပါတယ်။ဝမ်းသာတယ်လူလေး။ကပ္ပယာကြီးလာလို့လူလေးအတွက်နှောက်ယှက်ဖြစ်နေတယ်။ကိုတိုင်းပညာစက်ကျင်စရာရှိတာ။စက်ကျင်နေတော့လူလေး။ဟုတ်ကဲ့ပါကပ္ပယာ။ ကိုချင်းစင်တယ်ကိုခင်ဦးလာဟုတ်လားကိုခင်ဦးကိုဘာပြောဆရာရှိလို့ဒီနေ့အောင်ချင်းရအောင်ပြောဆရာရအောင်များတယ်ကိုရိုးတွေတိုင်းပြည်နဲ့တွေ့မျိုးတော့တော်တဲ့တောင်းတယ်တက်ကိုစတေးတိုင်ပေါ်ဝင်တော်လည်းရောက်တယ်ကိုခင်ဦးနဲ့စတွေ့ရနေရစားကိုခင်ဦးများတဲ့တရားနေ ဒါကြောင့်မလို့ကိုကိုကိုချိန်လိုက်တာအခုဘာပြောဖို့လဲပြောလေခင်ဗျာဟောက်နေပါတယ်ဒီကဘာပြောချင်တာခင်ဗျာကိုပြောမယ့်စကားကိုဒီနေ့နဲ့ထားနေတာကိုလေခင်ဗျာတက်ချင်ဘူးဘွားလေးသင်ရှာပါဘွားခင်ဗျာ ကိုလူလည်အောင်ဝဲကြီးအမြဲဆုံးရပါသေးတယ်ခင်ဆူတောင်းပေးနေမယ်နော်ခင်ဦးပြည့်ရစုံပြရပါစေခင်ဦးလည်းကိုချစ်တယ်ရှင်ကိုတော့ကိုပြန်လာမယ့်အချိန်ခင်ဦးပြည့်နေမယ်နော်ဆက်ဆံကို
ိုက်ပါစတာတချင်တချင်မသွားလေအမေဆင်းမလို့လာလာစကယ်ပြန်နဲ့မဆိုင်ဘူးပါလားခင်ဗျာကျုပ်တို့ရောလာတဲ့အတွက်ဝမ်းသာပါတယ်ခင်ဗျာခင်ဗျားတို့ရောကိုကျုပ်တို့လာတယ်ဆိုတာအရေးကြီးကိစ္စရှိလို့လာတာဘာကိစ္စများလဲခင်ဗျာဘာကိစ္စမှာမလဲလူရဲလေရှိန်နိုင်ငယ်ကကျုပ်တို့နီးပိုတတ်မတော်တက်သားတွေကိုခမောရွာနီးနာကဝိယုံနဲ့လူဆွမ်းကောင်ကချုပ်ခိုးပြီးတိုက်ခိုက်သွားတယ်ခမောရွာနာမှာဖြစ်တယ်ဆိုတော့ခမောတို့မှာတာဝန်ရှိမာစတာကြီးကခမောရွာမှာစကန်းချမယ်ဝိယုံနဲ့လူဆွမ်းကောင်နဲ့တော်လိုင်းသမားတွေကိုစုံစမ်းမယ်အဲ့ဒါခမောတာဝန်ယူရမယ်ဟုတ်ကဲ့ပါခင်ဗျာပြီးတော့ဝိယုံနဲ့လူဆွမ်းကောင်ကိုဒီရွာလူတွေနဲ့အဆက်အသွယ်ရှိလာလို့မာစတာကြီးကမေးခြင်းတယ်ဘယ်မှာကြားလို့ရှိရင်ရွာသူရွာသားတွေအားလုံးစုပေးပါကြားလားဟုတ်ကဲ့ပါခင်ဗျာမာစတာဒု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 အမင်းတို့ဝမ်းသာတဲ့အတိုင်းတို့ပြောအောင်လေ။အေးငါတို့မြမမျိုးချစ်ပုတ်ခွေဝိယုံနဲ့တူရဲကောင်။မိဖို့တက်မတော်ကြီးမှရှိတဲ့တက်သားတွေချိန်မုန်းလိုက်တာ။ဒီကောင်တွေတော်တော်အထိနာသွားတယ်။အေးအဲ့ဒါကိုမချိန်တော့လို့ဆိုပြီးအခုငါတို့ရွာမှာစကန်းချပြီးတော့ဝိယုံနဲ့တူကောင်ဖမ်းဆီးမယ်လေ။ငါကတော့မထင်ပါဘူး။ဒီဖက်စစ်မျိုးရုပ်တွေအမျိုးပြုတ်ပြီးပြန်သွားမှာတေးကြတယ်။ဟက်ခင်တို့ကလက်နက်အင်အားလုံးရအများကြီးပဲဟာ။ဝိယုံနဲ့ကတယောက်တည်းနိုင်မလားမသိဘူး။တိတာဘောဟာဝိယုံနဲ့တူရဲကောင်ကလေအရန်ချမ်းပြီးအရန်ဆန်းတာငါ့ကိုပြောပြလို့ဝိယုံနဲ့တူရဲကောင်ရဲ့အဆန်းကိုငါတိပြီးပြီဒီဖက်စစ်အမျိုးရုပ်ခွေးတွေကိုဝိယုံနဲ့တူရဲကောင်ကအမျိုးဖြုတ်ပြမှာအသေးချပဲခင်ဗျာမင်းပြောတော့ငါထောက်ပြန်ဟုတ်လို့ငါတော့ဝိယုံနဲ့တူရဲကောင်ကြောင့်တွန်းနေအမေဘာမှမပြောပါလားငါဘာပြောမှန်းလဲကွာငါဘာမှမသိဘူးကွာမင်းတို့ပြောတဲ့ဥစ္စာတွေကလည်းဘာတွေမှလည်းမသိပါဘူးကွာတော့ဟုံးကြောင်းသွားပြီးတော့လောက်ဆိုင်ရှာတက်လို့ရပါတော့နော်ဟုတ်လို့ဒီကောင်တော့မြမလူမျိုးတယောက်ဖြစ်ပြီးတော့မြမလူမျိုးတွေကိုကာဝယ်ပေးနေတဲ့ဝိယုံနဲ့သူရဲ့ကောင်အကြောင်းနားမထောင်မထောက်ဘူးကြည့်ဦးဟာဒီကောင်လည်းတော့ခတ်ပါလေဟာyou
现在来这里叫回来，你老妹妹，哎，来来来来，来，老妹妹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 ，老妹
เออยายายยิ้มมาอีกผิดพี่รอเลิกๆไม่ซาวปิสิแม่หลุดันซาเลยพออําเภอจี้ชกกุ๊ดซุ้งเลยอ่ะงาดีใจเลยไปจิบนี่เฮ้ยเมียบากอมรู้บารู้บาเลยบาบัวเลยฮะอะไรนะมากันนะใส่บีบีหมดโคยป่าวเนี่ยโคยตัดไอ้ตาเลยอีเลย
ha. Mana dia orang sekarang ni lulu, mana ni? Nai, tak siapa, tak macam tu. Mereka cakap macam. Nai yang, lawa ini mah, si tua mah nama ni, jadi ni jadi apa? Kau mana siapa yang ni? Ah, bawa kau ni sahaja sahaja ni lah. Mana bawa kau ni? Wei, kau ni tu yang kau sahaja. คุณรู้กูนี่แหละเจ้าดูมาเลยใช่วิ่งอยู่ในตู้เย็นก็ห้องสุดแล้วจ้าไปจ้าบูด้าบ้าคุณมาไปดูกูได้ไหมบูด้าคุณรู้กูนี่แหละเจ้าดูไม่ให้ดูมาเลยใช่ใช่ไหมจ้าไปเลยจ้าไปกูรู้ว่ามาดูมิวเดียวท่าว่าเกิดเรื่องตอนไหนบูด้วยไม่ใช่สิ่งนี้มาบ้าไม่รู้ในตู้เย็นก็เลยลีว่าขี้แป้นเองเอามาแค่ไหนเลยดูพี่ป้าสิจ้ามาที่เดียวที่เดียวไปเลยรู้ป่ะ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 รู้
这招是捡到他了，假的！得了，老板，那了，老板没有事，罢了。看到有啊，都有啊，哪里啊？就多耶，你帮我们拿药，阿看了不好了。我帮钱耶，我帮钱耶。帮好了，不打没打，不打没打，就把那钱还给老板呗。走了，你们去。啊！我。 你老来看妹妹找他出门的吗？你讲你要留人在那，你好嘞。走路俺都不走，走路俺们偏来。可不路，啊，前面站的有个人，他妈不，对吧？的话，你不是没啥搞的哟，俺们没样的，快别话别别哦，俺们没做嘛嘞。可不路，谁给他打小牌呀？都是人家说他嘛，他说他是娃娃，可不路来对他，比如。 叫我陪伢子几手，都是也路在人家那旁边。你不是没啥搞的呢，路都有没来？俺现在这种哪里啊？看见蒙地路啊？过不去。你没啥搞的呢，追。过不去谁来没得玩？你没有搞的追，我都想。这个过不去的，所以没得玩呀。那对吧？俺来俺老娘来过不？给你留。俺来碰见嘛，我也我啥给啥的，都留了。再没得多少？过不去哪来？你讲你也吹点追。 这里怎么了？你这属于哪种？我在家的话，俺老娘家的。俺到没得？不管。哪里王？没王，我没路边的。啊，没带没，没带没。 要嘛是没嘛，要的啊，咱是来，听我大声点。你把那边呢？听你的话，我啥把叫醒来？听你的啥把？我今晚问你啊的。没路吧？我路是俺的个性嘛，能走的。没事。
ောက်နားထောင်ကိုငါမအချိန်ရှိနေငါလမ်းဖဲခဏနေပါဦးကိုကြီးရေကိုခင်မူးလေးနဲ့ပတ်သက်ပြီးကိုရက်ခရင်နဲ့မှာစကားကြီးပြောစရာရှိလို့ပါဟာရက်ခဒီကလမ်းပဲဆိုပေးလိုက်ဒီမူးကြီးလည်းကလည်းမတောင်းဘူးဟဲ့ဘာနေကိုပြောနေတာပေါ့ဘာပြောနေတာခင်မူးနေသူ့ကိုဘာမှပြောချင်မှာမင်းကိုမသိအောင်ပြောချင်တာမင်းလိုလူမျိုးတော့ဆက်သက်တော့ဖက်တော့မှမရှိတာဘူးငါကောင်းနေမှလည်းမင်းကိုရှိနေငါလမ်းဖဲပေးလိုက်ခဏနေပါဦးကိုကြီးကိုရက်ခရင်နဲ့မှာရှိတဲ့စကားကြီးကိုပြောပြရတယ်好你拿包下去好了你爱你不要你的裤子没上哎你把它给你拿把你给你拿你来把下去你要回去你咋不拿去你要套到你们抓一抓这边တရားထားမယ်ကပ်ပြည့်ကြမှာပြီးတော့ရက်ခဆိုတော့ဘုရားရသားချင်းဖာကြောင့်ပြန်လာတယ်ဒီလာတရားဆိုတော့အတိုင်းပေါ်ထားလို့ကောင်းပါဘူးပြီးတော့ရက်ခတို့ကဒီလိုစိတ်တမ်းရှိတယ်ထားလိုက်ပါဦးခုံးရမှာဝေယဝေစားကိစ္စကြီးရှိတယ်ထားလိုက်ပါဦး
ဖြစ်စေခြင်းနဲ့တိုင်းကိုနေသွားမယ်လို့ခင်ဗျားကိုကတိပေးပါစင်းလာတယ်။ဟောလောက်ပြင်းမဲနေဟော။ဟာမစင်းပါဘာဟိုဒီစီပါဘာ။အဲအာဒီပါ။မခင်ဦးကြောင့်စင်းလာတယ်။ဟုတ်ပါကွာ။မင်းရတယ်။ဘာလာပြောနေမလဲ။ရ။ကိုလုံးစက်ကြီးကလုံးလိုက်ပါကွာ။ငါတို့အိမ်မြန်နောက်ကျနေမှာ။သွားပါ။သွားပါ။ဟာ။အားလိုက်ပါ။အေးပြီးပြောကွာ။မင်းရတယ်။ဟော။ရလို့ဟိရတို့အိမ်မြန်နောက်ကျမှာဒီနေ့။ညအလူမတရင်သားစုရမယ်လေကွာ။အေးလူစားတာနဲ့ဒီလောကတွေရောက်လာတယ်လို့ဘာမပြောတတ်ဘူး။အဲလူတွေကမင်းဆိုရင်နိုင်ချင်းနေတာ။ဟာ။ဘုရား။ဘုမခင်ဦးတို့လာတယ်ကွာ။ဟာ။ဘယ်အောင်။ခင်ဦးကမင်းစီဆက်တတ်မြတ်မြတ်ရောက်လာတာနော်။အေး။ခင်ဦးလာတာနဲ့မင်းရင်ထဲမှာရှိတဲ့ခံစားချက်တွေသူ့ကိုပြန်လာပြောတယ်။ဘယ်ရလဲ။ဖြစ်ပါမလား။ဟာ။ဘယ်အောင်။ဖြစ်ပါမလားလုံးမနေဘူး။ဘုမခင်ဦးကဒါတယ်။မပြောတာပြောလိုက်။ပြာမတန်ရှင်းလို့ပြီးတော့ဘောလို့ခဏနားလေ။ဟဲ့။ဒီကဖျားလာပြီ။ဟုတ်တယ်ကိုကြီး။ခဲ့လာမယ်။ဒီစင်လေးပြတထောင်လောက်ရှိရကောင်နေဘူး။မင်းမအောင်ကြ။ဟာ။အေးမနေဘူးငါလေးပြ။အကြည့်ကျင်ဘူး။ဟာ။တော့ပါဟော။ဆက်တော့လာ။ငါလည်းကြည့်မယ်လေ။ဟာနောက်ပါနောက်ပါ။ဟာ။ခဏနေပါခင်ဗျ။ဆက်ကြည့်ကြည့်။ခုနကခင်ကူညီပေးလိုက်တဲ့အတွက်ကျေးဇူးတင်ပါတယ်။ရပါတယ်ကိုကြီးကြီး။ပြောနေပြ။ဒီလိုပြောနေရမယ်ဆိုရင်မဖြစ်ပါဘူး။ကျေးဇူးတင်ပါတယ်။ခင်ဗျို့ကျွန်တော်စကားနဲ့တော့ပြောကြမှာလား။အခုလည်းပြောနေတာပဲလေ။အခုကျွန်တော်ပြောမယ့်စကားကျွန်တော်ရင်ထဲကဖြစ်ပေါ်လာတဲ့စကားတွေပါ။အားကြောင့်မို့ခင်ဗျို့ခွန်တောင်းနေတာပါ။အဲ့ဆိုရင်ပြောလေ။ခင်။ခင်ဗျို့ကျွန်တော်တရားစင်ဖြစ်နေပြီလား။ခင်ဗျို့လေ။ကျွန်တော်ရင်ထဲကနှစ်ကကောင်ချစ်မိနေပြီလားဟာကိုဖူးလူရတယ်ဘာလို့ပြောနေမှလည်းမသိဘူးဟုတ်ခင်ဗျာတော်မယ်နော်ခင်ကညမာတူနှစ်ယောက်နှိစက်ဖို့အတွက်ဖန်ပြီးပြလိုက်ပြီလားကျွန်တော်ချစ်ကိုလက်ခံပါလားဟုတ်ဟာပြောတာကခင်ရှက်တယ်ခင်ရှက်နေတယ်ဆိုရင်အစကမပြောနဲ့လေ။ခေါင်းလေးညှက်ပြပါ။ဖမ်းတာလိုက်တက်ခင်ကနေပါ။ဟိုရောက်ပါ။ဟဲ့။ရက်ခ။ဘယ်လိုနဲ့ကစကားမပြောသေးဘူး။ဟောတော့။ဘယ်လိုဖြစ်တာလဲကိုကအမိတ်ဒီအာနာတွေကလည်းပြင်းလာပြီလား။ဟမ်။ကျုပ်ကအဲ့လိုတော့နှင်မထုတ်ပါနဲ့ဗျာ။ကိုကနဲ့ကျုပ်ကစကားလေးနည်းနည်းလေးပြောချင်လို့ပါ။ဟဲ့။မင်းနဲ့ကစကားပြောတဲ့ကဘာမှမရှိဘူး။ဘယ်လိုကကိုလန်းကိုသွား။ရက်ခ။နင်တို့မူးနေဆိုလဲနင်တို့လည်းမူးလို့ကွာ။ငါ့ကိုပြဿနာမရှာနဲ့။ကင်ဦးလေ။အရက်ကအခုမှတောက်မလို့တွားမလို့ဟမ်ခုတောက်တော့မတော့သေးဘူးခင်ဗျို့တေးလို့ဝင်လာတာခင်ဗျာငါတော့တူရဟာဟောပြရလေကြည်သားမောင်ငါ့ကိုကြောက်ပြီးထွက်သွားပြီဟောမ
喂，来警察呢？抓上了，老这个俺家往里不得了，没有爸爸那么小。哎呀，看看呀！阿哥，哎，没那个抓我们，抓没？没他没我杀了我，哎，没他那时候我走了，那搞死我。哥哥，阿哥不能这样，这牛鞭了，都没办法，单杀毛鞭了，都要带开呀，都算他的呀。哎呀，都把都不老太太，哎，你讲我小转米路地的卡看来呀，哎，拿着卡收银，下卡八杠来收了，地搞掉我别。哎，路来没见完呢，我们家，我看俺路养我养恁都恁那好吧？阿哥，哥一看哎，这青年要快别来吧，不没恁我们家。哎呀，你妈打那都多大骗你了？哪来呀？你让我是跟哪拉赌的？啊？好个吧，叫我回来明晚就叫我弟弟来呀。你光叫表啊，雷公的话，哎呀，也三秒。好个，鬼哥，走。阿哥是路线的，原来嘛拍摄没有用的，气象的家的，看我路原来了，都快要装没车马的。阿老来对比摄影的吧，你看我。你讲那古路单位哦，阿家姨们乱摸摸出来嘛，有大就大的都到哪里哦？你讲你都快被你来转，这亲戚呢？你讲你边边都快要麻烦。阿哥耶，路上有没打人呢？没别看的路，这路没有讲的是过人说的嘞。阿哥说了几个，就好张明明边边都快被你。我用那对眼睛看不着的哟，路里公路你蛮认真的呀，打扰没撇得吗？啊，给吧，公爷，俺来表扬你吧，喏，我看我那里多大声音啊？好给吧，我看我走路呢，都往声音吧。给吧，公爷，俺这给啥的，别跟他谈不着，公路你要对上的，吃的是俺的国家喏。
ไปจ้าเลยจะกล้ารู้เพื่อนเลยผู้รู้ไว้มีนายเจนเนี่ยอ่ะนี่มาลีเวงกูมีเนี่ยดูรูปเช็ดตัวอะไรเอาไว้เลยพี่อะไรเอาลงมาจะน้องจะมาพี่จะน้องเอาลงมาต้อมมาไหมอ๋อยาวอะไรวะต้อมมันเสียงพูดถูกไม่ได้เลยยังอยู่ในโรงเรียนเนี่ยมาพี่ส่งไปไหมไม่มาคงอะไรสิบ่ะกูบอกมาก่อนเลยตัวพี่ช้าวไอ้เรื่องไปห้องมันแล้วกูเอากันตัวเรื่องนี้มาลีเวงจะน้องเรื่องนี้มาลีเวง ช่วงปีนั่นลงอีบ่ายนะเด็กคนก็จะน้องเบี้ยวมาเนาะเขาอีบ่ายอ่ะมาเลยพูดถึงว่าสิ่งของสิ่งอะไรสิเนาะเอ้ยล่ะกูเลือกคิดว่าอะไรนะ พูดดูเลยเสียงมันกังวลพี่บ้านเนี่ยฮะนี่เนี่ยมันขันซ้ำเนี่ยฮะบ้านเนี่ยกูจะสาวอะไรแล้วเนี่ยอากูเป็นเสียงยูกังเนี่ยตู้พี่โดนเนาะทุกทางบ่ฮารุตู้พี่จะจะได้ยังเดี๋ยวโน้ตีบูดาเปียนะเมาคุยอะไรเจ้าวันนี้กูไม่ดูอ่ะ
ngaro alam gua, si si lono ni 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 kau kau donan doa me suri. Di kau ni ngaro mium, caca meri nai mau gua. Doa si dai mama gua. Ludo ayah lenan mian ay, sam mian lenan ayang tete, ni pun tak merau yu. Doa ni tak lu mian. Hodu ye, senar senar asih tu, kuasa le kuasa alam gua si bani. Ni zaga. Semua pihak ni, ni aku orang pihak ni dia. Ngalik kapi ayat tak kaya ni kisah ni betul. Di kau ni jangan jatuh, ngakal asasi je. Kau, ni esai dah nak kau jaga, ngajian dia dah tahu dia. Xiao Jia Mei mana kau jaga? Ni mah bida sejauh jalan ni esai dah kau, ngan dia dah leh. Kau ngalik ni esai dah ayat kau ni. Kau baru, oh, kau pernah mana? Jia Mei, kau ni. Oh, kamu ah, aku memang lulu lulu cerita sejaga. Wei Yong ni tuh yang kau ni mau nama jangan apa gua. Iku ah, kamu ah, mahu pada tanda na apa aku, nyanyi udah muda le sejaga gua. Ngalik kau ni gua, tau. Mereka ngah dah macam siapa bawa pergi? Hai, mereka lulus orang awal. Siapa? Sekarang, sekarang ini udah, cina sekarang ni lebih dorjin tuan. Mereka apa dorjin tuan? Mereka dia macam sekarang, ngah dua cuma siu siu. Mereka kau kena macam siapa dah lulus dah? Sadeng. Aduh, mana mana orang ni. Aku ni sekarang ini udah cuci macam tu, cina dia macam apa? ไม่ยอมเนี่ยตีเราไหมเฮ้ยไม่ยอมเนี่ยตีเราเสียเลยไม่รอดตีเราจะโน้มมาตีเราแต่เนี่ยตีเราบางทีตีเราจะโน้มอยู่ตีเราเนี่ยก็อักการเลยตีเราใจเย็นใจเย็นเลยฉันจะยังไงตีเราตีเราอยู่ยอมมาที่นี่มาตีเราไม่รอดยอมเราอยากสู้เราสิตีเราไม่เลี้ยวไม่เจอสิเขาบอกเลยไหมเออสู้เราสิตีเราไม่พัง คุยดีเนี่ยนี่โอ้คิดกูตัวใหญ่สิยันนี่มาเลยคุยไม่ใช่เฉยนะไอ้เนี่ยมาเนี่ยบ้าไปเลยสุดคุยอะไรเนี่ยเขาแก่มากเลยยันนี่คุยสักการะทำมาโอ้ยันนี่มาที่มาที่ยานี่ทุกคนไม่ใช่ยันนี่รู้ยามาที่เราอยากดูยาตาที่ทุกข์ยามาไอ้เฉยมากูอยากคุยขนาดนั้นเลยอะไรเป็นตัวอะไรอ๋อยังไง ที่ใจเราคุยน่ารักกันเราจะมาคุยกับอะไรไหมเนี่ยตัวไอ้เนี่ยมันรู้จักเสียตลอดจริงฮะไม่เอาตัวเลยกูเอาเก่าเลยไม่มาเลยไม่เล่าอะไรนะเนี่ยไม่เอาเก่ามาเลยกูตั้งเลยเจ้าข้าไม่เป็นอะไรเจ้าเก่าเนี่ยกว่าแต่เจ้าข้าเนี่ยเชื่อใจสุดไอ้เก่าแพ้มีตอนนั้นสิ่งที่เราไม่มีตีลูกเรา ตอนนี้สิ่งที่เราไม่เอาเลยตัวเบี้ยเลยชิลไปลาบย้อนนี่อะไรกูตัวมากูอยู่ตัวไหนตัวมาเลยไปลาบย้อนนี่อะไรไม่ได้บ้ามานานเลยหรอกโอ้ย
都别了，把你拉来，我不要嘛。没去都看我那里，过道把这家门的盘花比过。爸，看我那都过，没有叫你盘多少了。哎，好的。搞的过，俺那都家里大包花。不要，没把路没路的，到这没把头盖要路。要不我，你妈那个都叫不我，路苗，大把的烂的，估计上海那里都包。他说没把的，俺把来是啥着？没有俺那么多的。 我都吃的没洗了，看我那妈娘，我多给呀！我多你妈了。哎呀，发生啥了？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 
没有找妈妈了，看你妈留着没来，没有找妈妈了，没找妈妈呢，找妈妈没要有，找妈妈了宝贝，嘿，没有啊没有的屁，我有奶奶，到来是干被妈洗了表，哎，把表收了洗，没你妈干了。花家我没对吧呀，哥？对，没表了咯，对，没表。你妈来了，你妈来，你妈来，对对啥来的？你妈来不会表示一表啥子？你妈来，你妈来，我奶奶我赶快上小米的。对呀，老林是爷娘，可以陪着妈妈表啊。你妈来，等你来，别赶快上来可以。还干嘛？你不是我背上呀？嘿，我表嘛，我们表了。我表扬些美女嘛，俺来太忙了。还要表扬？哪边嘛这样？俺表大爷白着嘛，得啥嘛包？哎呀，俺们帮人也实在。哎呀，没没没没。哎呦，今年嘛得了，俺得大爷了。那怎么能不哇？你那高粱俺都实在了。哎呀，没没没没他。高粱那里没没得过。叫呀，那我嘛看着了呗，但我嘛叫都没差不多了。哎，你说没了，我晓得别人来他嘛没事。
ကိုမင်းတို့ချက်လာပါပြီဆိုတော့မြန်မာပြည်ကိုအုပ်ချုပ်နေတာငါတို့ဒီပေါ်တတ်မတော်ဘူးနော်တောက်ခါနုံနဲ့ကျုံဘဝကိုရောက်နေတာအောင်မအလားတစရာဇွဲတဲ့ဒီအသေးရှိနေတဲ့မင်းကိုငါကိုယ်တိုင်မတဏ္ဍာလဲကိုပို့ပေးမယ်မင်းတို့တတ်ပြီးတော့မှဟာရမင်းကြီးမှာဘဝကိုဆုံးပြတ်တတ်တော့ငါတို့ပြမယ် ချပြီးတော့လို့ရှင်ဘူးရကျိုးအဖွဲနဲ့သွားပူပေါင်းမယ်ပြီးရင်ဒီဖက်စစ်နေချက်ခွေးတွေကိုအမျိုးရုပ်တွေကိုမြမမရနေအပြိပတ်မောင်းထုတ်ပြစ်မခင်ဘူးခင်ဗျာလေကိုကိုလေးနဲ့တူတယ်ဒီနေချက်လူစစ်ဘူးတွေကိုမြမပြီးဘွားလေးမောင်းထုတ်ပြစ်ပါဘူးခေါတော်ဘုဒ္ဓမင်းကဝေးုံနဲ့တူရဲ့ကောင်ဟုတ်ပါလားဝေးုံနဲ့တူရဲ့ကောင်ဟုတ်မှန်တာလေတကယ်ကြီးဟာ မင်းကဝေးုံနဲ့တူရဲ့ကောင်ဆိုရောင်းမလို့ဟိုကောင်ကိုပြန်လို့
ဒါတော့ပေါက်လာရဲ့။ငါမြန်မာလူမျိုးအချင်းချင်းဆိုတော့ဘာမှပြန်မလုပ်ခဲ့ပါဘူး။ပြီးတော့ငါရဲ့ဘဝကိုရှုပ်ဝတ်ထားမယ်။ဘာလို့ရောက်ရောက်လာတဲ့ခေါင်းလဲ။အခုတော့မဂျနာလန်းကိုညှမ်းဝင်ကြပြီ။ပြီးရင်ငါဘရောကျော်အဖွဲ့နဲ့တွေ့ဖို့ပေါ့မယ်။ဟဲ့။ဒါဆိုရင်ငါလည်းတိုက်မယ်။ဒီမျိုးကောင်တွေကိုငါလည်းတိုက်ထုတ်မယ်။ใช่มาแล้วป่าวล่ะโอเคๆอารอๆกูก็จะสกาวมาแล้ว